အားလုံးပဲမင်္ဂလာပါပုံမှန်တင်ဆက်နေကြဖြစ်တဲ့မြန်မာပြည်နဲ့မှာရှိတဲ့ဒီ truck car lorry ကားဆရာတွေရဲ့ skate ချမ်းတွေလမ်းချမ်းတွေဘယ်လိုဖြတ်သန်းရလဲဆိုတဲ့ဗီဒီယိုတွေကိုတင်ဆက်ပေးနေတာဖြစ်ပါတယ်မြင်ရတာတော့ဒါလုံးခဲ့တဲ့နှစ်ကဘောနော်တွားထားတဲ့ဟာလေးပေါ့ဒါကပြမဆိုဒရာနာမှာထင်တယ်နော်ဒီဟိုပါလေပင်လယ်ဘူးကွင်းလမ်းမှာနော်ပင်လယ်ဘူးကွင်းလမ်းကိုခေါ်တဲ့အဲဒီမှာဒရာနာစီလမ်းမှာနော်မြင်ရတဲ့အတိုင်းပဲဒါလည်းအဲ့နားဝင်းကျင်ပဲဖြစ်ရမယ်အဲ့ဒီကိုမရောက်ခင်ပေါ့နော်ဒီဘက်ရွာထဲကနေအထွက်တဲ့လမ်းဘက်ဖြစ်ရမယ်အဲ့တော့ဟိုကဇေယလေးတော့တွေ့တယ်အဲ့ဒီရောဘယ်လိုပြောမလဲအဲ့ဘက်လမ်းနေပဲပေါ့နော်တော်ပြီကျုံနေကြုံတော့တလန်းလုံးသူ့ကနေသူကိုညီးပြီးတော့လာနေကြနော်နောက်ကလိုက်ပြီးတော့ကျွန်တော်ကူမဲ့သူနဲ့ပါနဲ့ရှေ့တစည်းအောင်မှလည်းနောက်စီးတွေတွားလို့ရမှာ哦ဒီလိုနဲ့လမ်းမှာဒီလိုပဲတစည်းနဲ့စီဖေးမှကူညီရတာပေါ့နော်ဒါတော့ဟိုဘယ်လိုမှချစ်ဖို့ကောင်းနေမြန်မာလူမျိုးတွေရဲ့ဒီလော်လီဆရာနော်အားရဲ့အချင်းလေးတွေပေါ့နော်ရှင်းတော့အရင်ကူပြီးတော့ဒီရေမောင်းတွေရောအဲ့လိုမျိုးလေးရှိကြတယ်အဲ့ဒီတော့များတယ်เนาะဂျန်လုံးလိုက်ရတာကမတင်ဂျန်လုံးမှန်တာလို့ဂျန်လုံးကန်ပြီးမှန်တာတော့ဘာလို့လဲရှိတတ်တယ်ရေတော်နည်းမဲ့ပုံပဲเนาะဒီကောင်ကြည့်ရတာ3 ground ပုံပဲမျိုးဝင်နေပါတယ်ကားလေကားစင်းတာပါမှာတော်တော်လေးဟောဖြစ်တာเนาะအဲ့တော့ရေနေထားဟာလာနေချက်ကရင်ကုန်တမောလာအောင်ပြီနော်တော့ဆင်းမို့ဆိုတာလေဟိုဆင်းရဲမှာမဟုတ်ဒီတဲ့မကျင်ရေအနေထားကားတော့မြုံနေရှိမဝင်နေပါတယ်လမ်းနေထားတယ်မပြောမလဲဘယ်ချိန်တော့မှပြန်ကောင်းမလဲဆိုတော့1လပိုင်း2လပိုင်းเนาะနည်းနည်းလေးပွင့်လင်းရလေးမိုးလေးပြတ်သွားခါမှလမ်းအားလုံးလည်းပြန်ပြီးတော့အနေထားလေးပြန်ကောင်းပြီးတော့เนาะစနပိတ်လမ်းလေးလည်းပြန်ပေါက်မယ်အနေထားမျိုးပေါ့နော်ဒီလိုလောစေကတော့ထုံးစံတိုင်းเนาะမိုးလည်းပြတ်တော့ပြတ်ပြီးမဲ့ဟိုရှိတဲ့အချိန်လေးလည်းရှိသေးတာဆိုတော့လမ်းနေရလေစင်းသူ့နေသူကြောနေတယ်နော်